ူသာရှိခဲ့နေတယ်သူဤညံလွန်ကိုအစွမ်းနဲ့သူဝတ်ဒုက္ခသူမရနဲ့သူသားတော့ပင်မဟုတ်လေပဲသူနေထိုင်ပြီးသူတိုင်းပြည်အတွက်သူပြည်နေရာသူကမာအတွက်မေတ္တာတက္ခအပင်တန်လျက်အာမန်ထုတ်ခါကြိုးစားမိဟုပြည်သူတိုင်းကမျှော်လင့်ကြတာဘိုးချုပ်အောင်ဆန်းပါမှန်တယ်ဗျဘိုးချုပ်အောင်ဆန်းနဲ့အဲရဲဘော်တုံးကြီးတို့ဟာကျွန်တော်တို့မြန်မာနိုင်ငံကြီးအတွက်လွတ်လပ်ရေးတိုက်ပွဲဝင်ခဲ့တဲ့လွတ်လပ်ရေးပြည်သူကဖခင်ကြီးဘိုးချုပ်အောင်ဆန်းပါဟုတ်ကဲ့ဒါကိုဆရာစိန်နစ်လူဆိုင်ကတင်ပြလိုက်တာလူငယ်စံတယောက်ပါလူငယ်စံနဲ့အလူတကအလူတိုင်းကပါဗျာဒီနေ့လွတ်လွတ်လပ်လပ်နေထိုင်နေတဲ့လူနိုင်တန်းနိုင်တဲ့ကျေးဇူးပါဘုလူကျေးဇူးလက်မင်းဘုလူကျေးဇူးပါလေဖခင်ကြီးဘိုးချုပ်အောင်ဆန်းရဲ့ကျေးဇူးပါဟုတ်လိုက်ပြီဒါကြောင့်မို့မြန်မာတိုင်းနိုင်ငံလုံးတိုင်းက9တိုင်းရှိတာအဲပြည်နယ်က9ပြည်နယ်9ပြည်နယ်အတက်ဗမာပြည်အောက်ဗမာပြည်ရှမ်းကုန်မန္တလေးမကွေးတနင်္သာအေရပဲခုအထူးသခိုင်း9တိုင်းဝင်ရှမ်းပြည်နယ်နဲ့မုံဝဲကချင်ကရင်ကရရခိုင်အားချင်းပေါင်းစည်းသေးပြီပြည်တော်ဆက်လေးစုစွဲအညီပထမပိုင်းအညီအမြမှတ်ချက်ချတာဖြင့်ဂီတတတ်ဖွဲ့ကြတာဇွဲအတဲပေါက်ပြီးရှေးရောက်တော့တို့ဗမာတွေတတ်တည်ခဲ့ပြီမို့ပတ်ရှိတဲ့အတွက်ကျိုးသားတမင်ရိုက်ခွဲချပြီးဆရာစိန်နစ်တွေခီတနဲ့အမျိုးသားတိုက်ပွဲဝင်ပြပါအနန္ဒာရာစီကဲမလေးစိန်နစ်တို့ခီတအမှုပညာများနဲ့အမျိုးသားတိုက်ပွဲဝင်မယ်ဟုတ်လားဟုတ်ကဲ့အဲ့တော့ဘုကျော်အောင်ဆန်းအထုပ်ပတ္တိတခြင်းများနဲ့ဆရာတို့ဟုတ်လားဆရာတို့ခီတအမှုပညာရှင်များကတိုက်ပွဲဝင်ကြတာပေါ့ဟုတ်ကဲ့ကဲဒီနေရာမှာတကယ့်ကိုဂီတအမှုပညာရှင်များပြရတဲ့ဆိုင်းနောက်ထဟုတ်လားဟုတ်ကဲ့လူရှင်တော်အငယ်လူရှင်တော်ကြီးဟုတ်လားဥပပါလေးဟုတ်ကဲ့ရောက်ရှိနေပြီမှန်ပါဥပပါလေးကြွပါအောင်ဘယ်အားလုံးမင်္ဂလာပါအဲဒါကျွန်တော်ပပါလေးဆိုတော့ဒီမှာများသိရှိပြီးသားပါနော်ဘုကျုံနဲ့ပတ်သက်တာကိုလည်းအမေတော်ဆန်းစုကြည်နဲ့ပတ်သက်တာကိုလည်းကျွန်တော်သိပြီးအဲကျွန်တော်အခက်ခဲတွေကိုလည်းကျွန်တော်တင်ပြခဲ့ပါမယ်။ဟုတ်။အဲ့တော့စိန်တင့်လည်းကဘာကြောင့်နာမည်ကြီးတာလို့ရုပ်ချောလို့အတန်ကောင်းလို့မဟုတ်ပါဘူး။ဟုတ်။ဒါတော့ကျွန်တော်ဥလင်းလင်းပြောမယ်။ကျွန်တော်အမှန်တရားပြောလို့ကျွန်တော်ထောင်ပြတာ။ဟုတ်။ကျွန်တော်မှန်တာပြောမယ်။စိန်တင့်လည်းရုပ်ချောဘူးညာ။မချော။အတန်လည်းမကောင်းဘူး။ဟာ။ဒါဖြင့်ဘာကောင်းတာတို့ဆိုတော့မိမများတရားတွေ့ပြီလား။ဟုတ်။သူ့ရဲ့စေနာလှုပ်အားနဲ့လက်ကောင်းတာ။ဟုတ်ပြီ။ပတိရလက်ကောင်းမှ။ဟုတ်ပြီ။ရုပ်ချောတိုင်းနာမည်မကြီးဘူး။မကြီးဘူး။အတန်ကောင်းတယ်နာမည်ကြီးဘူးဟာအဲ့တော့ကျွန်တော်စိတ်တည်နေလို့ညကြီးမှာတရားခင်ဒီသူရှေ့ကမမမမရက်တည်ရဲ့လို့ကျွန်တော်ကနေ့ဒီသူချစ်တော်ပါပါလေးဖြစ်ခဲ့တာဒါကြောင့်ကနေ့ဇော်စားတိမာကဘိုးချုပ်နဲ့ပတ်သက်တာပါဟုတ်ကျွန်တော်ဒါလေးတော့လည်းလည်းသမိုင်းပြောပြရခြင်းဟုတ်ဘိုးချုပ်ကငယ်ငယ်လေးကတော့သကားတိုးလေးနဲ့မှတခုညင်လေးပါဘယ်လိုလဲဟုတ်လားဟုတ်လားဟဲ့ဟိုကျွတ်တို့ညမနိုင်ငံကြီးကဟောလားဟောလားဟာဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်ဘုကျုပ်ကပြောတဲ့နေရာမှာအဲ့ဒီအတန်လေးတော့ပါတယ်ဟေးလောက်တာပြည်သူကကျုပ်ကျော်နေဟောလားဟောလားဟုတ်တယ်ဟုတ်တယ်အဲအဲအဲ့ဒါလည်းဒါကဘုကျုပ်ကညီတယ်ခဲ့ညမနိုင်ငံစီလုံးညီညွတ်ရမယ်ဆိုတော့ခဲလို့တိချဖို့လိုလဲဟောလားဟုတ်တယ်ဟုတ်တယ်ဒါကြောင့်ကျွတ်တို့နိုင်ငံစီလုံးညီညွတ်ပါမညီညွတ်ရင်ကျွတ်တို့နိုင်ငံကြီးကဖာနိုင်ငံဖြစ်သွားမယ်ဟောလားဟောလားဟုတ်တယ်ဟုတ်တယ်ဘုကူပါဟုတ်တယ်ဘုရားဘာလို့ဘယ်ပြပါ့မလဲဘုံကျုပ်ကဇကားပြုတ်နေညင်းပါလားဩအဲ့ဒါကိုတတိကြောင့်ပြောပါလားရေရေတောက်ဩမြုပ်တီတတ်တို့ဗမာတွေတို့ဗမာတွေအဲ့လေချင်းမြုပ်တီစားပြီးတော့တို့ဗမာတွေပေါ့ဗျာရေရေတောက်တို့ဗမာဩရေရေတောက်တို့ဗမာရေရေတောက်တို့ဗမာအဲဇာမဏီမျိုးဟဲ့တို့ဗမာစုကျေရဩစုကျေဝိဒါကအဲ့ဒါကြောင့်စိတ်ချင်းကခုတော့သုံးနှစ်တိုက်ကြီးနဲ့အာစီတိုက်ကြီးနဲ့ဖြစ်သွားပြီ။ဒါပါလေဆိုစိတ်ပြည့်လင်ကပြီးပါဆရာသမားကိုယူသေးတယ်လေးစားတယ်။ပန်တရာဥစိန်ပေါင်းလေးကိုကြည့်။ဘုရားဥစိန်ပေါင်းလေးနဲ့ဟုတ်တယ်။ဥစိန်ပေါင်းလေးကိုကာရဝါထားတာ။ဟုတ်တယ်။ပန်တရာအကြောင်းကဥစိန်ပေါင်းလေးကိုကာရကာရဝါမထားတဲ့ပုံစံတွေအများကြီးပဲ။ဟုတ်တယ်။ဇက်ကလာပြောတာစာထဲမှာကိုမပါ။ကျွန်တော်ဥလေးပြောတာအဲ့ဒါဂိုင်းပေါ့။ဟုတ်တယ်။ဒါနဲ့စီပြည့်လင်ကဥစိန်ပေါင်းလေးနော်ဒါကြောင့်စိတ်ကလေးဖြတ်ခတ်ပါလေဒါကြောင့်သူသားကြီးကောင်မောင်ကြီးရဆိုတဲ့ကလေးကိုကျွန်တော်ကိုယ်နဲ့ထိန်းလာဟုတ်ဒီနေ့ကျတော့ကြည်စမ်းစိတ်တွေပွဲတွေကိုအချိန်ညာကြော်သွားပြီနော်တင်းလို့ပြင်းနေစိတ်တွေနဲ့ဆိုတော့ကျွန်တော်ဥပညာရှင်စိတ်ချမ်းသာပါလေကျွန်တော်တပေးကနေအားရှိသွားပြီစိတ်တွေကတော့ကွာတိုက်နေတာနဲ့ကားနဲ့ဟာကျွန်တော်ဥပညာတဲ့ကျွန်တော်နာမည်ဟောလကဥပညာတဲ့တပေးနေဒီကွာ
ဒီကောင်တောင်းစားဘာမှမဟုတ်တာတွေဆိုတော့အထင်ပြီးသွားဟုတ်တယ်ခဏစိတ်တွေ့လည်းဘာမှပြောကြဘူးတော့ဒါကြောင့်ခဏဘုံချုပ်နဲ့ပတ်သက်တာကိုအဲ့ခါပေါ်မှာအဲ့တော့ဘုံချုပ်ကြောင့်နဲ့ပတ်သက်တာလေးကြီးစီစဉ်တာလေးကြီးကျွန်တော်ပြောပေးပါမယ်သိသလားဆိုတော့သိပါမိသလားမမိပါဘူးမမိဒါပေမဲ့ဆရာသမားတွေပြောတာလေးကကျွန်တော်လုပ်ပေးပါမယ်လက်ဆင့်ကဒါကျွန်တော်ဆွေးဝါသနာပါလားကျွန်တော်ကဒီချက်လာ
ချိုးကကျွန်တော်လူချင်းလုံးထင်တာပတ်ပြီးဆိုတာဘယ်လိုပြီးတော့တက်ဒူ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 ပြီးပြီးတော့တက်ဒူဒူအဲ့ဒါပတ်ပြီးဒါကျွန်တော်ဒီကိစ္စကျွန်တော်တီးတတ်တယ်လို့သူကတက်ဒူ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 ပတ်ပြီးပတ်ရင်ပွဲဆိုရောတာအလေကောင်းနေပြန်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 အဲ့ဒါပတ်ရင်ပွဲရင်ပွဲပတ်ချောက်ဆိုတာတက်ပလက်ကြီးကြီးအဲ့ဒါပတ်ချောက်ပတ်ချောက်ပတ်မူဆိုတာရှိသေးတယ်ဘယ်လိုပါလဲပတ်မူကြကျွန်တော်နားမလဲပတ်မူကြကွဲကျွန်တော်ဒီလေကြမ်းမှာမကောင်းဘူး။ဘာသာတည်းတော့ဘူးညမမေးမကောင်းလို့တော့ဘူးနော်။အခုမေးမကောင်းနားမလဲ။ဘာမှမပြောပြဘူး။ဘာမှမပြောဘူးလား။ဘာမှမပြောပါပြောနေမှာခင်ဗျာ။ဒီလိုမပြတ်တာကြားသွားပြီဆိုတော့ွားကြတာ။ဟောပပြေးဆိုတာတက်တက်ဒူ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 ။အဲ့ဒါပပြေး။ပပြေး။ပပြေးပပြေးခွဲ။မမမမမမ။အဲ့ဒါပပြေးခွဲ။ပပြေးခွဲ။ဟောတော့ပတ်ချောက်တက်ပလား။ပါချောပါချောပါမှုဆိုတာရှိသေးတယ်ပါလေကိုရဲ့တညာတလီတော့ကျမ်းမာကြီးမကောင်းဘူးเนาะကိုနော်ကျမ်းမာကြီးတိတ်ကျမ်းမာကြီးမကောင်းဘူးကိုရဲ့ပါမှုပါမှုကြီးတယ်မူရဲ့ကောကနေဘောလေးကြာရောကျမ်းတော့ကိုဘောကြာတယ်ကောင်ရောလားကျောက်ကလို့လာတယ်ဟုတ်ပြီခင်ဗျာငဲမှုတွေအခုမှကျွန်တော်လည်းပြန်မတော့ခင်ဗျားတို့ဟောပြောရတာဒီသားအမှန်တိုက်ဆိုင်လို့ပါလူတကာယူဆောင်းဝင်တို့เนาะအလူမကြီးနော်တော့ကြီးကြီးမို့အဲတော့ကြီးကြီးမို့တော့တော့လူလားအလူဟာလူတော့လူတကာကုသနာကောင်းပါပါပါလေးလူတကာလူပါတော့ကျွန်တော်အများကြီးမလူနိုင်ဘူးဘာကြောင့်ဩကလေးတိုးတိဒီနဲ့ကျွန်တော်ကပြန်လာတယ်ကျွန်တော်ညာကြီးတောင်းရှစ်တောင်းရတယ်ရဟုတ်ပြီလားရတာအဲ့ဒါကျွန်တော်အကုန်လူတယ်တာလူလားတာလူကျမ်းမခေါ်နဲ့ဟုတ်ကျွန်တော်ကတာလူပေါ့ပေါ့လူလားမဝဲမှနဲ့ကျွန်တော်ဒီလင်မယားတော့တာသမီးရမရဘူးအဲ့ဒါလေးကိုကျွန်တော်ဆန်လို့ဒီဘူးနှလုံးချက်တယ်ထိုင်ကိုတော့အမြဲတမ်းတပါတပါဆုံးလောင်းတယ်ဟုတ်ပြီအဲ့ထိုင်ကိုတော့ကြွမလာတာနာလားတော့ခြေသွားပြီ။ကျွန်တော်ပတ်ဆံခြေလုံးကိုတော့9000တောင်ခြေပါဘူး။ကိုတော့9000တောင်ခြေပါဘူး။ကိုတော့ကြောက်ပြီးတော့မစားတော့ငါမမွေးမကဘူး။အဲ့ဒါတော့ငါအားရရောတော့ဘာကျွန်တော်လူပါလေ။တော့လူနဲ့အကြောင်းလေးနဲ့တာတို့ကောင်ပြောပါကိုပါလေ။တကယ်ပါကျွန်တော်တို့လူငယ်တွေမှတ်သားအောင်လို့ခင်ဗျားတို့လည်းနာနာနော်။မှတ်တယ်ကြလူပြတန်းကြကြားလား။ဟုတ်ကဲ့ဒီတိုင်းမထားနဲ့။ဟုတ်ကဲ့နော်ရေဆက်ဆိုတာစုံနေပြီချင်းစုံနေဘူးဒီကငါရေဆက်စုံတာ။ဟုတ်အချက်စိတ်ကမိမကြီးကသေးပေါ့လို့ငါအောက်ကမျက်နှာတင့်လို့အဲ့ဒါရေရေရောင်ရေတော့နဲ့တွေ့တာဟုတ်ကဲ့မဟုတ်လူကြီးနာတို့အလိုလဲနည်းနည်းပါးပါးလဲပြီးဘုရားကလည်းပြောမှာဖြစ်မှာဗျာဟိုအတီးပြောရင်ခေါင်းကြီးတို့တရားဟောရဖြစ်တော့မှာလို့လက်ကပါတော့ဘာအနာကြာကောင်းလားကျွန်တော်ဆန်နှုံးကြီးကိုနှလုံးချက်တာအဲ့လိုပြောတာနော်ထိုင်ကိုတော့ကြွလာတော့အကုန်လုံးလောင်းထဲလိုက်တာဩခင်ဗျာပြီးမှကြောင်းလိုက်စားတာကြောင်းကျောင်းမှာဟိုကဆုံးနေနေတာမှမဟုတ်ဘူးလေဒီကောင်ကဘုရားလည်းလောပါဒါဒါကြောင့်မလို့ညောင်ကိုပဲဆရာတော်ကိုယ်ဝယ်တဲ့တော့ဘုရားကကျုပ်ကြီးလောက်မလာနဲ့ဟုတ်ပါပြီဟိုကောင်ကဒီတစ်ခါကျကျွန်တော်ဒီမဲ့ကျွန်တော်တို့ဘုကျုံအောင်ဆန်းလို့ပုဂ္ဂိုလ်မျိုးဟုတ်လားဟုတ်လူဆိုတာဟုတ်လားကျွန်တော်တို့ဘုကျုံအောင်ဆန်းလို့လူမျိုးကတော်တော်ရှားတယ်